ပိုးကောင်နဲ့ပင့်ကူကဘာပေါ်မှာချီမြင်ထွေးထုတ်တတ်တဲ့တိရစ္ဆာန်နှမျိုးရှိတယ်။သူတို့ဟာချီမြင်ထွေးရာကနေသူတို့ရဲ့လှပတဲ့စိတ်အခြေအနေကိုဖော်ပြကြတယ်။ပိုးဟာချီမြင်နေထွေးထုတ်ပိုးအိမ်ကိုတိဆောက်ပြီးနောက်ခန္ဓာကိုယ်ကိုအသွင်ပြောင်းပြီးပိုးအိမ်ထဲဝင်ထွက်နိုင်ခွင့်အိမ်မက်ကိုမှတ်တယ်။ပင့်ကူကတော့ချီမြင်ကိုထွေးထုတ်ပြီးပိုက်ကွန်တစ်ခုပြုတ်လုပြီးနောက်ခန္ဓာကိုယ်ကိုပိုက်ကွန်ပြင်ပမှတည်ပြီးရှေ့တိုးနောက်ဆုံနိုင်တဲ့ဖြူဟာကိုခင်းတယ်။ဒီနှစ်ကောင်စလုံးကသူတို့ကိုယ်တိုင်အတွက်အသေးစိတ်တွက်ချက်မှုတွေပြုလုပ်ထားကြတယ်။မင်းလည်းချီထွေးတယ်ငါလည်းချီထွေးတယ်။ဒါပေမဲ့ငါတို့ကြားချမ်းသာချက်ကကြီးလာကြီးလာ။ပင့်ကူကပိုးကောင်ကိုမထီမဲ့မြင်ပြောတယ်။ဘယ်နှချာနာနေလဲ။ပိုးကပြန်မေးတယ်။မင်းကပိုးချီတွေထွေးပိုးအိမ်လုပ်ပြီးကိုကိုကိုချုပ်ချီနောင်နေ။ငါချီမြင်နေထွေးပြီးတခြားကောင်တွေကိုချီနောင်နေ။ကျိုးမြတ်နဲ့ကောင်းတာရင်ငါရတယ်။နင်ကြတော့ကြည့်ပါဦး။ဘာမှမရဘူး။တုံးလိုက်တာ။ပင့်ကူကလှောင်ရည်တယ်။ခမောင်ကလက်ငင်းကျိုးကိုပဲမြင်တော့ကြီးမြတ်တဲ့တွေးခေါ်ပဲမြင်မလဲ။ငါပိုးချီတွေထွေးထုတ်တာဟာကိုကိုကိုချုံနှောင်ဖို့မဟုတ်ဘူး။လောကရဲ့ရှုပ်ထွေးပွေလီမှုကိုခွာပြီးကိုမျော်လင့်ချက်ကိုစိတ်ကူအိမ်မက်ကိုမွေးမြူဖို့စိတ်ငြိမ်အေးချမ်းတဲ့ပိုးအိမ်တစ်ခုကိုငါတည်ဆောက်တာဖြစ်တယ်။ဒါကားမှငါတို့ကြာကြီးမားတဲ့ဌာနချက်ဖြစ်ပါလိမ့်မယ်။ပိုးကောင်ကပြောတယ်။နောက်တော့တခြားကောင်တွေကိုကြီးနောင်ပြီးအကျိုးအမြတ်နဲ့ကောင်းမွန်မှုကိုရယူတဲ့ပင့်ကူဟာနောက်ဆုံးမှသူ့ကိုယ်သူပြန်ကြီးနောင်ခံရပြီးသူ့လှုပ်ထားတဲ့ပိုက်ကွန်မှာတစ်သက်လုံးအကျဉ်းသားအဖြစ်ရှိနေခဲ့တော့တယ်။ပိုးမြင့်တွေကိုထွေးထုတ်ပြီးမျော်လင့်ချက်နဲ့စိတ်ကူးအိမ်မက်ကိုရက်လုံးမဲ့ပိုးကောင်ကတော့နောက်ဆုံးမှာပိုးအိမ်ကိုဖောက်ထွက်နိုင်ခဲ့ပြီးပိုးဖလံအဖြစ်လွတ်လပ်မှုပျော်ရွှင်မှုအလှကြရားတွေနဲ့ပြန်တန်းနိုင်ခဲ့တော့တယ်နိုင်နိုင်စနေဖတ်ရှုသူစိတ်မြမြစင်ကျေးဇူးတင်ပါတယ်ရှင်ပိုးကောင်နဲ့ပင့်ကူ